အလုံးမဲ့တည်တဲ့အတိုင်းဝင်းနေစာနဲ့ဒီဖက်ကန်ကိစ္စကိုကြားကြပြီးမှာဖြစ်ပါမယ်။အဲ့တော့ဖက်ကန်အကြောင်းပါဖြစ်လို့ဆိုဆက်ထည့်ပြောခြင်းနဲ့ဆိုတော့အဲဒီဇုံကတော့ဒါကျွန်တော်နိုင်ငံကျွယ်လေဝင်းနေတဲ့ကိစ္စဖြစ်တယ်။ဒီခုကလည်းဒါကျွန်တော်ပြည်သူတွေအဲ့တော့အခြေခံပြည်သူတွေရဲ့စာဝင့်နေရေးခက်ခဲမှုနဲ့ပတ်သက်နေတဲ့ကိစ္စတစ်ခုဖြစ်တယ်။ဒီလိုဟိုသွားပြီးတော့
တရားမဝင်တူးနေတဲ့သူတွေဆိုတော့များများပါပါတယ်အဲ့တရားမဝင်သွားပြီးကြောက်တူးနေရတယ်ဆိုတာတရားဝင်အလို့ရှာဖို့ခက်ခဲနေတဲ့အချိန်တွေမှာကျွန်တော်နိုင်ငံကအတိုင်းအတာတူတွေရှိသေးတယ်ဆိုတာအဲ့ဒါတော့ဟိုလက်ခံမှာရင်ဆိုင်ရမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့တရားဝင်ကျွန်တော်တို့ပြည်သူများပေါ့နော်တရားဝင်အလို့ခံရရှိရေးကိုသိပြီးတော့အလေးထားတာပါအဲ့လိုဒီဝယ်လုတ်ကန်ရရှိအရေးထားတဲ့အထက်မှာအလေးထားတဲ့အထက်မှာဆိုလို့ရှိရင်ဒီဆောက်လုပ်ရေးကန္တာတိတ်အရေးကြီးပါတယ်ဆောက်လုပ်ရေးကန္တာအရေးကြီးဆိုတာအထူးဖြင့်အခုကိုဗစ်နဲ့ပတ်သက်ပြီးတော့ဆွေးနွေးရတာဘာဖြစ်လို့လဲဆိုတော့ကိုဗစ်နဲ့ပတ်သက်တဲ့လုပ်ငန်းတွေထဲမှာဆိုရှင်ဆောက်လုပ်ရေးကသူကန္တာလေးကအထူးရှိတယ်လို့ပြောခြင်းတယ်ဘာဖြစ်လို့လဲဆိုဆောက်လုပ်ရေးကရပ်ထားလို့လည်းမရဘူးတနည်းအားဖြင့်ပေါ့နော်ဆိုတော့နိုင်ငံရဲ့အခြေခံဆောက်အုံအနေနဲ့လည်းဆက်နွှယ်နေတယ်နောက်တစ်ခုကလည်းဆောက်လုပ်ရေးဘက်မှာဆိုလို့ရှိရင်ဒီကျမရေးရှင်မြစ်ကန်းနဲ့ကိုက်ညီအောင်လို့လုပ်ပေးနိုင်တဲ့အခွင့်အရေးလမ်းတွေကတော်တော်များပါတယ်ဆက်လုပ်ငန်းတွေမှာဆိုလို့ရှိရင်ခွာပြီးတော့လုပ်ဖို့ဆိုတိတ်မလွယ်ဘူးဒီကျမရေးဝန်ကြီးဌာနကနေပြီးတော့ချမှတ်ထားတဲ့ရှင်မြစ်ကန်းတွေကိုတိတိကျကျလိုက်နာဖို့ဆိုတာတချို့လုပ်ငန်းတွေမှာမလွယ်ဘူးဒါပေမဲ့ဆောက်လုပ်ရေးကအဲ့ဒီဘက်မှာဆိုလို့ရှိရင်တော့ဟိုကင်တွယ်ဖို့ကင်တွယ်လို့အထည်ရောက်ဆုံးကန္တာတစ်ခုဖြစ်လို့ဆောက်လုပ်ရေးတွေကိုစောစစ်စစ်ပြန်ပြတော့လည်းလုပ်ခွင့်ပေးတာပေါ့နော်အခုဆိုလို့ချင်းနဲ့ဆောက်လုပ်ရေးလုပ်ငန်းတွေကဆက်ပြီးတော့ဖြစ်နေပါတယ်ဖြစ်နေဆိုဟိုကိုဗစ်တင်မဟုတ်ဘူးကိုဗစ်အလွန်ကာလမှာလည်းလုံပါပဲဆောက်လုပ်ရေးကတော့အများလုံပါပဲဆောက်လုပ်ရေးဆိုတာအမျိုးမျိုးပေါ့နော်ဟိုလမ်းတွေဆောက်လုပ်တာနေပြီးတော့အခြေခံအဖြစ်ပြောမယ်ဆိုလမ်းတရာကတော့ပြည်သူပြည်သားတွေအတွက်အများကြီးအရေးကြီးတာပေါ့နော်အဆောက်အုံနေအဆောက်အုံနေဆိုတော့အဲ့ဒီအဆောက်အဦတွေပေါ့နော်ဒီနေရာတွေဆောက်တယ်ဆိုတာအဲ့ဒီမှာကျမတို့ပြည်သူတွေအတွက်အလုပ်ရနိုင်တယ်နောက်ပြီးတက်လန်းလဲကျမဟိုပွင့်စီတဲ့လုပ်ငန်းတစ်ခုလို့ဖြစ်စေခြင်းတယ်